နေ့ပါတော့ကျွန်တော်ကိုငယ်ရဲ့မျိုးလင့်ချင်းကွင်းပြင်ဒီတချင်းလေးရဲ့ intro လေဂီတာဒီနီလေးကိုကျွန်တော်သင်ပေးမှာပေါ့နော်ဆိုတော့ဒီတချင်းလေးရဲ့ကျွန်တော်ဒီ time signature ပေါ့နော်ဆိုတော့သူ့ရဲ့ time ကတော့ကျွန်တော်စိတ်အိတ် time ပေါ့စိတ်အိတ်ဆိုတာကကျွန်တော်တို့တပားမှာကျွန်တော်တို့ဒီအိတ် note ကျွန်တော်တို့6လုံးရှိတာပေါ့နော်ဆိုတော့1 2 3 4 5 6ပေါ့စီချက်ကလည်း6ချက်ရှိတယ်စီချက်တစ်ချက်ကအိတ် note တစ်လုံးပေါ့ဒီတရားပေါ့နော်ဆိုတော့ဒီ tempo အနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီစိတ်အိတ်မှာ195ပေါ့နော်ဆိုတော့1 2 3 4 5 6 okay ဆိုတော့စသချင်းမှာကျွန်တော်ကြည့်မယ်ဆိုရင်သူကဂီတာလိနော်ဆိုတော့ဒီအရင်ကြိုဝင်တယ်ပေါ့ဆိုတော့စီချက်ကတော့6ချက်စာပေါ့ပထမဆုံးမှာဆိုရင်ကျွန်တော်တို့ဟိုဒီ16 triplet ပေါ့နော်ဆိုတော့16 triplet နော်ခေါ်ရှိခေါ်ကျွန်တော်တို့ကဒီဟမ်မောင်းပို့ပါမယ်နော်ပြီးတော့ဒီ2 and 3 ਆ နော် 2 and 3 ਆ မှာကျတော့ကျွန်တော်တို့သူဒီကျွန်တော်တို့ဒီ8 note တစ်လုံးကစီချက်တစ်ချက်ဖြစ်တဲ့အတွက်ကြောင့်ဒီမှာဆိုရင် 16 note နှလုံးဆိုရင်ဒါအဲ့တော့ဘော1 and 2 and ဒီတော့တရားပါเนาะစာဆိုရင်ပထမကျွန်တော်ပြန်ပြောမယ်ဆိုတော့ပထမစီချက်1 the 16 triplet ဆိုတော့ပြီးတော့2 and 3 ကျွန်တော်တို့30เนาะ shape ကိုเนาะเนาะပြီးတော့မှာ2 and 3 and เนาะပြီးတော့3ချိုးရဲ့ကိုယ်ပဲပေါ့ပြီးတော့ကျွန်တော်တို့စီချက်အဲကျွန်တော်ဒီ4เนาะစီချက်4မှာဆိုရင်လည်းကျွန်တော်တို့ 16 triplet เนาะ shape ကို shape เนาะအမှန်ဘုရားနဲ့တားတယ်ပြီးတော့ဒီ5 and 6 and ပေါ့နော် so 5 6 and မှာဆိုရင်ကျွန်တော်တို့နော်၄ကျိုးရဲ့ကျွန်တော်ခွန်30ပြီးတော့9ပြီးတော့5ကျိုးရဲ့30ပြီးတော့နော်5ကျိုးရဲ့ကျွန်တော်တို့ဒီ9ကွဲမြောက်မှာကျတော့ E minor ဖြစ်သွားတယ်နော်ဆိုတော့ဒီချင်းလေးရဲ့ကျွန်တော်ဒီ intro chord ဖြစ်ရတော့ la minor နော် g key ဖြစ်တယ် la minor re minor ပြီးတော့ကျွန်တော် c major 7 fa major 7ပြီးတာလည်းကျွန်တော် mi 7ပေါ့နော် b 7ဆိုတော့အဲ့ဒါပဲကျွန်တော်တို့ဒီနှစ်ခေါက်ပေါ့ပြီးတာလည်းကျွန်တော် minor နဲ့ fa 7နော်ဟုတ်ပြီအဲ့ဆိုဆိုတော့ကျွန်တော်ပြောခဲ့တယ်အားကျွဲခွန်ပြီးတာလည်းအဲ့ဒါကိုကျွန်တော်တို့စီချက်ကျွန်တော်ဒီ4 5 ठी ဆွဲသွားတယ်ပြီးတာလည်း5ပြီးတာလည်းကျွန်တော်တို့5ရဲ့ m မှာကျွန်တော်တို့30 second note ဖြစ်သွားပြီเนาะဆိုတော့ဒီခွန်ပေါ့เนาะ3ကျိုးရဲ့ခွန်ပြီးတော့เนาะနောက်ထပ် re minor เนาะခွန်ပြီးတော့5နဲ့ခွန်ကိုကျွန်တော်တို့ဒီဟမ်းမောင်းနဲ့သွားเนาะပြီးတော့2ရဲ့ m ပေါ့เนาะဆိုတော့ a minor bar ရဲ့2ရဲ့ m မှာเนาะ3ကျိုးရဲ့5เนาะပြီးအဲ့ဒါတစ်ပါးပြရတဲ့ c major 7 bar မှာကျတော့1 2 3မှာမတည်4 5 6မှာကျွန်တော်တို့နော်ဆို4 5 6မှာတည်တယ်ပြန်လဲ B7 မှာကျတော့ကျွန်တော်တို့ဒီ1မှာနော်ဆိုတော့1မှာကျတော့ကျွန်တော်တို့16 triplet နော်ဒီလိုဒီပေါ့အဲ့ဒါကိုကျွန်တော်တို့ဒီ note ကိုကျွန်တော်တို့ကစီချက်4ချက်ထိဆွဲသွားပြီးတော့စီချက်5နဲ့6မှာကျတော့နော်9 10ပြီးတာနဲ့E minor မှာကျတော့စောစောအတိုင်းပဲကျွန်တော်တို့ဒီဒီ9 10ပြီးတော့ E minor မှာကျတော့နော်ဒီ9နဲ့30ကိုကျွန်တော်တို့ 16 triplet နော်ပြီးတော့နော်ပြီးတော့2 and 3 and နော်ပြီးတာနဲ့ကျွန်တော်တို့နောက်ထပ် C major 4ကလည်း 16 triplet နော်ပြီးတော့ကျွန်တော်တို့ဒီ5 and 6 and နော် so conscious ပြီးတော့နော် so conscious ပြီးတာနဲ့ slide ဆွဲပြီးတော့ကျွန်တော်ဒီစနစ်ကနေ14ကိုနော် hammer on နဲ့သွားမယ်နော်ဆိုတော့နော်ဒါမျိုးပြီးတော့ကျွန်တော်တို့ la minor မှာနော် re minor ပေါ့နော် g key နဲ့ဆိုတော့ re minor မှာအဲ့မှာကျွန်တော်တို့ c jet 1 and 2 ठी ကိုစနစ်ကိုဆွဲပြီးတော့ C ချက်ကျွန်တော် 3 မှာကျတော့အဲဒါမျိုးပါ stroke လေးနဲ့သွားတယ်ပေါ့နော်။ဒီမှာကျကျွန်တော်နှုတ်အရဆို30 second နှုတ်လေးကျော်ပြထားပြီးတော့ပြီးတော့ကျတော့ဆို4 5 6ပြီးတော့ C major 7မှာကျတော့2ကျိုးရဲ့13ခွဲမှာပြန်သွားတယ်။13ခွဲပြန်သွားပြီးတော့အဲ့ဒါ C ချက် 4 ချက်ထိဆွဲသွားပြီးတော့ C ချက် 5 မှာကျတော့ကျတော်ဒီ30နော်30ပြီးရတယ်စီချက်ကျွန်တော်တို့ဒီစစ်မှာကျတော့ကျွန်တော်ဒီ8 10 8ကို16 triplet နော်
ပြီးတော့ကျွန်တော်တို့ B7 မှာကျတော့ကျွန်တော်တို့နှစ်ကျိုးရဲ့ခေါင်းကွက်အဲ့ဒါကို C ကျ1 2 3 4 ထိပါပြီးတော့ C ကျကျွန်တော်တို့ final set ကတော့ shit form ပြီးတော့ကျွန်တော်တို့ go ပေါ့နော်ဆိုတော့ go ကကျွန်တော် E minor D ကွဲပြီးကြီးကိုဆိုပြီးတော့ကျွန်တော်တို့ဒီ verse ကိုဆက်သွားရင်နော်ဟုတ်ပေါ့ဆိုတော့ဟုတ်ပြီဆိုတော့ဒါတော့ကျွန်တော်ဒီနှုတ်လေးကျွန်တော်အရင်ရှင်းပြပေးတာဖြစ်တယ်ပေါ့နော်အခုကျွန်တော်ဒီ intro လေးကိုသူက original tempo 195နဲ့တစ်ခေါက်တီးပြပေးမှာပေါ့နော်ဆိုတော့တရားလေးမတီးပြပေးခင်မှာဒီသူဒီ68 timing ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ metronome မှာဆိုရင်ကျွန်တော်ဒီ level 100လေးကို6ဆိုပြီးတော့level 100လေးနှိပ်လိုက်ပေါ့နော်နှိပ်ပြီးတော့အမှ number 6ကိုရွေးလိုက်ပေါ့နော်ရွေးပြီးရင်ကျွန်တော်ဖွင့်နေဆိုရင် 456 1 2 3 4 5 6 1 2 3 4 5 6ဒီလိုဖြစ်သွားလိမ့်မယ်နော်ဆိုတော့ဟုတ်ပြီဆိုတော့အဲဆိုရင်ကျွန်တော်ကသူ့ရဲ့ original tempo 195နဲ့တစ်ခေါက်တီးပြပေးမယ်နော်1 2 3 4 5 6 7ဆိုတော့ဟုတ်ပြီဆိုတော့ဒါတော့ဒီနေ့အတွက်ကျွန်တော်သင်ပေးတဲ့ကိုငယ်ရဲ့မျော်လင့်ခြင်းကွင်းပြင်တချင်းဒီ intro guitar လီလေးဖြစ်တယ်ပေါ့နော်ဆိုတော့ဒီတကန်းသားလေးနဲ့ပတ်သက်လို့နားမလည်မရှင်းတာရှိလဲကျွန်တော်လာပြန်ပြီးတော့မေးလို့ရပါလဲဆိုတော့အားလုံးကျေးဇူးတင်ပါတယ်